ကျွန်တော်ကရှမ်းကောက်ဆွဲဆိုလို့ရှိရင်ကိုကာကိုလာနဲ့တွဲပြီးတော့စားလိမ့်ရှိတယ်။ဘာလို့ဆိုလို့ရှိရင်ရှမ်းကောက်ဆွဲအရသာနဲ့ကိုကာကိုလာနဲ့အရသာတွဲဝါတဲ့ဟာလေးကျွန်တော်သဘောကျတယ်ပေါ့နော်။အဲကိုကာကိုလာဆိုလို့ကျွန်တော်ပြောအောင်မယ်။ကိုကာကိုလာဘူးတွေကိုတောက်ပြီးပါဆိုရင်ကဲမလို့ပြစ်လိုက်ပါနဲ့။ဘာလို့ဆိုရင်ပလတ်စတစ်ဘူးကုန်တွေက recycle အလွယ်တကူပြန်လုပ်လို့ရပါတယ်။လုပ်ရမှာလေလွယ်လွယ်လေးပါ။ဒီပီးဒီရိစိတ်ပါတယ်ပလတ်စတစ်ဘူးကုန်တွေကိုအမှားအလီနဲ့သွက်သွက်ခွက်ထည့်ထားလိုက်။ပြီးလို့ရှိရင်ဒီ recycle bin လေးတွေမှာ recycle လာလုပ်လို့ရပါတယ်။ဒီတန်ဖိုးရှိရဆိုရယ် recycle bin တွေကိုဘယ်လိုရှာရမလဲဆိုလို့ရှိရင်တော့ကျွန်တော် comment မှာပြထားတဲ့ link တွေကိုကြားလိုက်ပါ။ဒါဆိုလို့ရှိရင်ကိုယ်နဲ့အနည်းဆုံး recycle bin ရှိတဲ့နေရာလေးကိုကြည့်လို့ရပါတယ်။ရန်ကုန်မှာဆိုရင်29ဆိုင်၊မန္တလေးမှာဆိုရင်10ဆိုင်ရှိတာမို့လို့ကိုယ်နဲ့နေရာကိုရွေးချယ်လို့ရပါတယ်။ပြီးတော့သူကကိုကကိုလာမှမဟုတ်ဘူးနော်။ Chap Bear Brand ဆိုဆနာလို့ PET စိတ်ပါတယ် plastic ဘူးပုံလေးဆိုလို့ရှိရင်ဒီမှာ recycle လာလို့ရတယ်။ plastic တွေကို cook ပါမြေကြီးတွေနဲ့ဆော့ချပြီးပြီးတော့ plastic တွေနဲ့တန်ရှင်းတယ်ပေါ့နော်။ဒီမှာလည်းပြန်သုံးလို့ရတဲ့တွေသာအသုံးနဲ့ဝင်နေ။ပြီးတော့သူကဒီမှာတတ်မှတ်ထားတဲ့လေးညင်ပြည့်ရဆိုလို့ရှိရင်လည်းကိုကာကိုလာတခုတစ်ဆောင်ပြပေးမှာဖြစ်ပါတယ်ပြီးတော့သူကဒီကမ်ပိန်းလေးကဇန်နဝါရီလ19ရက်နေ့မှာပြီးမှာဖြစ်တဲ့အတွက်အခုပဲပြီးရိစိတ်ပါတယ်ပလတ်စတစ်ဘူးကုန်တွေစုပြီးတော့ကိုကာကိုလာရဲ့ဒီတန်ဖိုးရှိရဆိုတဲ့ recycle bin လေးမှာလာပြီးတော့ recycle လာလို့ကိုကဖိတ်ခေါ်လိုက်ပါသေးအဲ့တော့ဒီနေ့ဗီဒီယိုလေးကိုအဆုံးထိကြည့်ပေးတဲ့အားလုံးကျေးဇူးအများကြီးတင်ပါတယ်ဆက်ပါ